အရင်ဦးဆုံးမှတ်ထားရမှာကချေတို့အခုလက်ရှိက document 1 Microsoft Word ဆိုပြီးတော့ document အနေနဲ့ပဲသူကပြသေးတယ်ကိုယ့်ရဲ့နာမည်နဲ့မပြသေးဘူး document 1အနေနဲ့ပြသေးတယ်ပေါ့နော်ချေတို့ကနာမည်လေးနဲ့ပေးပြီးသိမ်းမယ်နာမည်လေးနဲ့ပေးပြီးသိမ်းမယ်ဆိုချေတို့နောက်နေ့ကျရင်ဒီ file လေးတွေကိုပြန်ပြီးကြည့်လို့ရတယ်အဲဆိုသိမ်းဖို့သိမ်းပြီးပြောပြမယ် file လေးက save ရှာသလိုဒီအပေါ်ဆုံးက title bar မှာညာဘယ်ဘက်ခြမ်းမှာ save ဆိုတဲ့ဟာလေးကိုလည်းနှိပ်လို့ရတယ်သူရဲ့ shortcut ကတော့ control နဲ့ s နဲ့ကျဲသူကိုနှိပ်လိုက်မယ်နှိပ်တဲ့အခါမှာ box တစ်ခုကြာလာတယ်ဘယ်နေရာမှာသိမ်းမှာလဲ favorite မှာ desktop ဆိုတဲ့ဟာလေးကိုရွေးပေးမယ်အဲကျတော့ဒီဘက်မှာနော်ညာဘက်ခြမ်းမှာ desktop ဆိုတာလေးရှိတယ်အဲ့ဒါလေးကိုနှိပ်ပေးပါနှိပ်ပေးရင်သူကဒီမှာ CS ဆိုတဲ့ box တစ်ခုကြာလာပြီကဲ CS ဆိုတဲ့ box တစ်ခုကြာလာပြီဆိုရင်သိမ်းမှနေရာဘယ်မှာသိမ်းမှာလဲ desktop မှာသိမ်းမယ် file name မှာပါလဲ curriculum ဆိုတဲ့ဟာလေးနာမည်လေးဖြစ်မယ်မဟုတ်ဘူး file name မှာခြေကနာမည်ပြောင်းခြင်းနဲ့မဘသူဆိုပြီးတော့ပြောင်းခြင်းလဲကိုကသူ့ပေါ်ထောက် best pay လေးနဲ့ဖြတ်ပြီးရတချေတို့တွေဒီမှာမောင်ဆိုပြီးတော့ချေပေးလိုက်မယ်အဲ့ဆိုရင်ပေးလိုက်မယ်ပေးပြီးပြီဆိုရင်ချေတို့တွေတိမ့်မယ်တိမ့်ရင်ဘာအောင်နှိပ်မလဲ save ကိုနှိပ်လိုက်မယ်နှိပ်လိုက်တဲ့အခါမှာခုနကအပေါ်မှာ title bar မှာချေတို့တွေ document 1ဆိုပြီးတော့ပြထားတဲ့နေရာကဘာအနေနဲ့ပြလဲဆိုတော့မောင်ဆိုပြီးတော့လာပြထားတာ